ဒီနေ့သာသနာတော်အနေနဲ့2005ရာ62ခုနှစ်မြန်မာတက်ဂရိတ်2023ရာ84ခုနှစ်ကျတူလာဇန်12ရက်နေ့ခရစ်နှစ်2022ခုနှစ်ဖေဖော်ဝါရီလ24ရက်နေ့နေ့လယ်နှစ်နာရီကစတင်ပြီးတော့မဟာသတိပဋ္ဌာန်တုတ်ကံဓမ္မနုပဒနာပိုင်းမှာပါဝင်တဲ့ခန္ဓာပတ်ပါခေါ်ဥပါဒါနခန္ဓာအပိုင်းပထမလက်ချာမဟာတတိပဒံဆိုတဲ့ဥစ္စာကမဟာဆိုတာကမြာတော် ကြည်တော်ဆိုတဲ့အဓိပ္ပာယ်တတိဆိုတာကတော့အမှတ်ရမှုအောင်းမေးမှုဒါတတိပဋ္ဌာနာဆိုတာကတော့အဓိကတတိကိုအဓိကထားပြီးတော့အာထုတ်တဲ့တရားဆိုလို့ရှိရင်တတိပဋ္ဌာန်တရားတတိကိုအဓိကထားပြီးတော့ဟောတဲ့တရားဆိုလို့ရှိရင် အဲ့ဒါကိုတတိပဋ္ဌာန်တရားလို့အဲ့လိုဆိုရဲ။ဒါအဲ့လိုဆိုရခါမှာတတိပဋ္ဌာန်ဆိုတာဒီ၄မျိုးရှိတယ်။နံပါတ်၁ခန္ဓာကိုယ်ကာယကိုကြည့်တဲ့ရှုတဲ့တရားကိုကာယ ानु ပတ္တနာတတိပဋ္ဌာန်လို့ခေါ်တယ်။ ဒီခန္ဓာကိုယ်ရဲ့လှုပ်ရှားမှုတွေเนาะအဲ့လိုအရာတွေကိုတတိနဲ့အမြဲမပြတ်စောင့်ကြည့်တဲ့တရားကိုကာယ ानु ပတ္တနာတတိပဋ္ဌာန်လို့တလို့ခေါ်တယ်။နောက်တစ်ခါလူမှာခန္ဓာကိုယ်ရင်ရှိတာမဟုတ်ဘူးစိတ်လည်းပဲရှိတယ်အဲ့ဒီစိတ်ရဲ့ဖြစ်ပုံပြတ်ပုံเนาะ အဲ့ဒီလိုအရာတွေကိုရှုတာမှတ်တာကိုတော့ဖြင့်စိတ်တာနုပတ္တနာတတိပဋ္ဌာန်လို့တလို့ခေါ်တယ်။လူမှာရုပ်ရှိအောင်နဲ့မပြီးသေးဘူး။နောက်တော့ကစိတ်ရှိအောင်နဲ့မပြီးသေးဘူး။ခံစားမှုလို့ခေါ်တဲ့တရားလေးပဲရှိသေးတယ်။အဲ့ဒီခံစားမှုကိုရှုမှတ်တဲ့တရားကိုဝေဒနာနုပတ္တနာလို့ခေါ်တယ်။ ဒါနဲ့မလဲမပြီးသေးဘူးလူမှာတခြားမြင်တာကြားတာနားနာထိတာကြံတာအဲ့လိုအရာမျိုးလည်းရှိသေးတယ်ဆိုတော့အဲ့ဒါကိုရှုမှတ်တဲ့တရားတွေကိုသဘောတရားတွေကိုရှုမှတ်တဲ့တရားတွေကိုဓမ္မာနုပဒနာလို့ခေါ်တယ်ဒါကြောင့်မလို့မာစီဆရာတော်ကြီးကကိုယ်အမူအရာဖြစ်တိုင်းမှ မှန်စွာသိရမည်ခန္ဓာကိုယ်ကာယ ानु ပဒနာကိုရှုနည်းကိုပြောပြတာစိတ်အမူအရာဖြစ်တိုင်းမှမှန်စွာသိရမည်စိတ်တ္တ ानु ပဒနာပိုင်းကိုပြောပြတာကောင်းဆိုလပ်ပါဝေဒနာမှန်စွာသိရမည်ကောင်းတာလည်းသိရမယ်မကောင်းတာလည်းသိရမယ်အလယ်လည်းဖြစ်တာကိုလည်းသိရမယ်ဝေဒနာ ानु ပဒနာရှုနည်းကိုပြောတာ နောက်တော့သဘောတရားဖြစ်ပေါ်냐ပိုင်းခြားသိရမည်သဘောတရားတွေကိုဆိုတာကအဲ့ဒီမျက်စိနဲ့မြင်တယ်နားနဲ့ကြားတယ်နှာခေါင်းနဲ့နမ်းတယ်ရှာတယ်စားတယ်ခန္ဓာကိုယ်နဲ့ထိတယ်စိတ်နဲ့ကြံတယ်အဲ့ဒါတွေကိုသဘောတရားဆိုပြီးတော့ချုပ်ပြီးတော့ယူလိုက်တယ်ဆိုတော့အဲ့ဒါကိုဓမ္မနုပဒနာ ဘောတရားဖြစ်ပေါ်냐ပိုင်းခြားသိရမည်ဆိုတော့အခုဓမ္မနုပဒနာဆိုတာသဘောတရားတွေကိုပေါ်လာပြီဆိုလို့ရှိရင်ရှုမှတ်တဲ့အပိုင်းဓမ္မနုပဒနာပိုင်းဆိုတော့ဓမ္မဆိုတာကအဓိပ္ပာယ်တွေအများကြီးရှိပါတယ်အဲ့ဒီတွေကဓမ္မကိုဒီနေရာမှာသဘောတရားလို့ဒီလိုပဲဘာသာပြန်နာပါတယ်เนาะဓမ္မနုပဒနာ Now, khanda, khanda ဆိုတဲ့ပါဠိက
အစုအဝေးကိုပြောတယ်နော်စုထားတာပေါင်းထားတာအဲ့ဒါကိုခန္ဓာနော်ဆိုတော့ဒီနေရာမှာခန္ဓာကိုယ်ဆိုတာကစုထားပေါင်းထားတာကိုခန္ဓာလို့ပြောတယ်နံပါတ်1ပါဠိဥနာစပရံဘိက္ခဝေဘိက္ခုဓမ္မေတုဓမ္မာနုပတိဝိဟာရတိပင်စတုဥပါဒာနခန္တေတုဒါစာကြောင်းတကြောင်းနောက်စာကြောင်းတကြောင်းကထင်းစပန္နဘိက္ခဝေဘိက္ခုဓမ္မေတုဓမ္မာနုပတိဝိဟာရတိပင်စတုဥပါဒာနခန္တေတုအဲဒီမှာဒုတိယစာကြောင်းကြတော့ကထင်းစပါဏဘိက္ခဝေပြီးတော့ဘိက္ခုဆိုတဲ့စကားလုံးလေးတစ်လုံးကြံခဲ့တယ်ဒါကြောင့်မလို့ဒုတိယစာကြောင်းမှာကထင်းစပါဏဘိက္ခဝေပြီးလို့ရှိရင်ဘိက္ခုဆိုတဲ့စကားလုံးလေးကိုခုဘာသာကိုဖြည့်ပြီးတော့ထည့်လိုက်ပါအဲ့တော့အောက်မှာမြန်မာနိဒယဘိက္ခဝေယဟန်တုဥနာစတဖန်လဲအပရံတပါတော့ရှုကုန်ကဘိက္ခဝေကိုပါဠိပဲထားခဲ့ပါတယ်ဥနာစကိုလည်းပဲပါဠိပဲထားခဲ့ပါတယ်မြန်မာပြန်ကတော့အချင်းချင်းခါခါတွေ့ရပါများလို့ဒီမှာထည့်ပြီးတော့စာမရိုက်ထားပါဘူးဒါကြောင့်မလို့ပေါ်ပြီးတော့ဖတ်တဲ့ခါမှာဘုန်းကြီးကဘယ်နေရာကယူဖတ်နေလဲမသိဘူးလို့အဲ့လိုဟိုမတွေးလိုက်ပါနဲ့နော်တွေ့ပါများမြင်ပါများတော့ဟိုအဲ့အရာတွေကိုမြန်မာလူဘာသာပြန်တွေကိုမထည့်တော့ဘူးဒိခဝေယဟန်တို့ကုနာစာတဖန်လဲအပရံတဘာတော်ရှုဘုံကဘိက္ခုယဟန်သည်ပင်စသူ၅ပါးကုန်သောဥပါဒာနှင့်ခန္တေသူဥပါဒာနှင့်ခန္ဓာမိကုန်သောဓမ္မေသူတရားတို့၌ဓမ္မာနုပတ္တိတတ္တဝါကောင်အတ္တကောင်မဟုတ်သောသဘောတရားများဟုရှုမြင်လျက်ဝိဟာရတိနေဒါပထမစာကြောင်းကိုဘာသာပြန်တယ်ဘာလို့ဘာသာပြန်တဲ့အထက်မှာဓမ္မာနုပတ္တိဆိုတာဓမ္မာနုပတ္တနာဆိုတာဘာလဲဆိုလို့ရှိရင်တတဝါကောင်အတ္တကောင်မဟုတ်သောသဘောတရားများဟုရှုမြင်လျက်အဲ့ဒါအဲ့ဒီဘာသာပြန်လေးကိုသတိထားဖို့လိုတယ်။အဲ့တော့ဓမ္မာနုပါဒနာဆိုတာဘာလဲဆိုလို့ရှိရင်တရဝါကောင်အတ္တကောင်မဟုတ်သဘောတရားမျှလို့ရှုပြီးတော့နေတယ်ဆိုလို့ရှိရင်အဲ့ဒါကိုဓမ္မာနုပါဒနာ။ဒါတော့တရဝါကောင်အတ္တကောင်ဆိုတာကတာမန်အားဖြင့်ကြည့်လို့ရှိရင်မိမိကိုယ်ခန္ဓာကိုယ်ကိုရှုမှတ်တဲ့အခါမှာငါလူပဲเนาะဆိုတော့လူကောင်လို့မှတ်ရမှာပေါ့เนาะအဲအဲ့ဒီလူမြင်လိုက်မယ်ဆိုတော့အဲ့ဒါကပညာအနေအချင်းပြောလို့ရှိရင်မှန်တယ်လူပဲဆိုတော့လည်းပဲအဲ့ဒါကိုနေပြီးတော့အသေးစိတ်ခွဲလိုက်တဲ့အခါမှာเนาะမျက်စိဟာလူလားနားဟာလူလားနှာခေါင်းဟာလူလားရှာဟာလူလားကိုယ်ဟာလူလားအဲ့လိုဟိုအကုန်လုံးခွဲလိုက်တဲ့အခါမှာနော်အဲ့ဒီလူဆိုတဲ့ပညာပျောက်သွားလိုက်မယ်။နော်ဒါကြောင့်မလို့ဒီကိုခန္ဓာကိုယ်မှာသိတယ်ဆိုလို့ရှိရင်လည်းသိတတ်တယ်ဆိုတဲ့သရဝါလေးသိတတ်တယ်ဆိုတဲ့အတ္တကလေးရှိသလားဆိုရင်မရှိဘူး။အဲ့ဒီလိုတတ္တဝါကောင်အတ္တကောင်မဟုတ်သဘောတရားများနော်သိတတ်တဲ့သဘောမြမြင်တတ်တဲ့သဘောမြကြားတတ်တဲ့သဘောမြနော်နံတတ်တဲ့သဘောမြအဲ့ဒီလိုသဘောမြတာရှုပြီးတော့နေတာကိုဓမ္မာနုပါဒနာအဲ့ဒီလိုမဟုတ်ပဲနဲ့ငါကြားတယ်ငါမြင်တယ်ငါနမ်းတယ်ငါစားတယ်
ငါသွားတယ်ငါထိတယ်ငါကြံတယ်ဆိုလို့ရှိရင်အဲ့ဒါကိုကိုကိုတတ္တဝါကောင်အတ္တကောင်လို့ရှုပြီးတော့နေတာအဲ့ဒီလိုမဟုတ်ဘဲနဲ့မြင်နေမြင်နေကြားရကြားရနာနေနာနေစားရစားရအာထိတယ်ထိတယ်တိတယ်တိတယ်အဲ့လိုဆိုလို့ရှိရင်ဒီမှာပြောတယ်ဓမ္မာနုပ္ပတိတတ္တဝါကောင်အတ္တကောင်မဟုတ်တော့သဘောတရားများဟုရှုမြင်လျက်အဲ့ဒီလိုရှုပြီးတော့နေတာ Now, Dutiya Sajang. Dutiya Sajang le. Dutiya Sajang wu. Phi viro bada piyam hai. Katin sa zura mego. Katin sa zura mego. Bhetu le yin lo arilu bada piyam hai. Bekawi yahandu. Beku yahandi. Pinsadu ngava gongdo. Upadana kandidu, upadana kandami gongdo, dhamidu deyaru nai, dhamma nubadi, tattawa gong, atta gong mahodo, dhavotiya miyahu shumien laye, katinsa viharati, abedu nivadani humuga. Nyamalu, pyome solution no, di kanda ngava gu, Dhammanupadana lu shu biro palu nidale ailu pada pianya bare. Prari ma khanda zuragu ingle lugaro aggregates. Upadana khanda. So upadangu, upadan zure salonga dalo, khanda zure talonga dalo. ဆိုတော့အဲ့ဒီဥပါဒာနဲ့ခန္ဓာကိုပေါင်းလိုက်တော့ဥပါဒာနဲ့ခန္ဓာလို့အဲ့ဒီလိုပြောတယ်ဆိုတော့ဥပါဒံကိုအင်္ဂလိပ်လိုကတော့ the five aggregates subject to clinging အဲ့ဒီလိုဘာသာပြန်တယ်ဆိုတော့ဒီနေရာမှာနည်းနည်းလေးသိဖို့ကတော့ဥပါဒံဆိုတာမြန်မာလူကတော့ဆွဲလန်းတဲ့သဘောကိုဥပါဒံလို့ခေါ်တယ်ဆိုတော့ဘယ်နေရာဒီမှာဆွဲတယ်လဲဆိုလို့ရှိရင်ခန္ဓာတွေအပေါ်မှာဆွဲတာကိုဥပါဒံနဲ့ခန္ဓာနဲ့ပေါင်းလိုက်တော့ဥပါဒံနဲ့ခန္ဓာနော်ယိုယိုခန္ဓာလည်းရှိတယ် အဲ့ဒီယုယုခန္ဓာကခန္ဓာပဲခေါ်တယ်အဲ့ဒါကိုတကဆွဲလန်းတဲ့စိတ်နဲ့เนาะဘုခန္ဓာလဲဆွဲလန်းတယ်ဒီခန္ဓာလဲဆွဲလန်းတယ်ဆိုရင်အဲ့ဒီဆွဲလန်းတဲ့ခန္ဓာကိုယ်တွေကိုဥပါဒံဆိုတဲ့စကလုံးနဲ့တွဲလိုက်ပြီးတော့ဥပါဒါနဲ့ခန္ဓာเนาะဥပမာယုတ်ခန္ဓာရှိတယ်ရူပခန္ဓာလို့ခေါ်တယ်เนาะအဲ့ဒီယုတ်ခန္ဓာကိုပေါ်မှာဥပါဒံနဲ့ဆွဲလန်းတယ်ဆိုလို့ရှိရင်အ
Tidhi Chacha Pali Lu Pongla Mesolosin, Rupu Parana Kanda. Nataka Vedana Sura Kanda Takula Shire. Prari Vedana Go Uparan Sura Swellamune, Twella Mesolosin, Vedanu Parana Kanda. I do it. No? Pranataka Mata Musolosin Latina. Ari Pinya go upadana swear resolution, Pinya upadana kanda. Nadoga, Tinkara solution, upadana palla resolution, Tinkara upadana kanda. I do, great. Nadoga, winyana ule swellam upadana, twella resolution, winyana upadana kanda. Raga, Kulalo de Aro, who a chain miave. And now by my door, did a poor video, she's in Limpia, Jora, body. So, who are the Kanangawa go? Tamanu Badana, Balulu, my beat of Niamale, Balu, my amale. So, number near Sajango, July. Eda, Bakawe, Baku, Eti, Rupa, Eti, Rupa, that, Amuteo,
Iti rupata atengamo. Namani Alma Yamabian, Bekawe Yahandu. Ida Beku, Ida the Nado Gayandi. Wa Ida the Nado Night Atomi the Bogudi. Iti Ido Bazana di Ti. Iti Idi Ga. Rupan yopiri. Idi idi ga rupada yoi. Tamuda yo pshitjang daya biri. Wa pshitjin dava biri. Idi idi ga rupada yoi. Atingamo chokjang daya biri. Wa chokjin dava biri. Idi idu. Bazana di ti. Rodi Namani ma. Yotayane badabido. Tongje, tongyo. Titin bare, tia bale me. Ailu, pure bare. Nambatika bale solution. Iti ruba. Da yo belu, nambatin in a tia me. No. Iti rupa. You die you well with the ame. Throwing another guy. Iti rupa da the moodio. Iti idiga rupa da yo e the moodio chitjang de abidi. Wa chitjin the bobidi. Adi pali go chibido. Dutiane da yo chitjang de abelu. ดุติยานี้เนี่ยตีอ่ะมั้ยเนี่ยต่อหน้าก็อิติรูปตาอัฏฐิงกมออิติอีดีกรูปตาโยอิอัฏฐิงกมอฉุจ้องเตียไปดิวาฉุจินตบอไปดิไอ้ปาลีเนี่ยญามาเปลี่ยนนี้โหจี้ไปแล้วนัมเบอร์ 3 นี่แหละตีอ่ะบาเลยมั้ยสรุปนัมเบอร์1นัมเบอร์2ก็ที่ยุคขันธ์จังหูပြောတဲ့အခါမှာဒါယုတ်ဆိုတာတီးရမယ်ဒါယုတ်ဆိုတာတီးရမယ်ဆိုတော့နောက်အဲ့ဒါကိုဘာပြောတာလဲဆိုလို့ရှိရင်เนาะ this is a material form เนาะအဲ့ဒါကဒါယုတ်ပဲဆိုတာတီးရမယ်နောက်တစ်ခါဣတိရူပတသမှုတေယ Now this is its origin. Tadu ye mula dabawa go tiyame. Iti rupada atingamo. It is a passing away. Ra go tiyame. So di yotiya yokana ne patala visoloshi. Yosura go tiyame. Yo ye shichang tiyari go tiyame. Yo ye chochang tiyari go. ตีอ่ะมั้ยไอ้3จักรก็ตีอ่ะมั้ยลูกไอ้หลูပြောလိုက်တယ်เนาะဆိုတော့ဒီနေရာမှာယုတ်ကိုဘယ်လိုလုပ်တီးရမလဲဆိုလို့ရှိရင်အခုဟိုလက်တွေ့ရှုနေတဲ့လက်တွေ့တရားမှတ်နေတဲ့သူတွေအနေနဲ့ပြောလို့ရှိရင်ဥပမာမျက်လုံးနဲ့မြင်တယ်ဆိုလို့ရှိရင် မြင်တယ်မြင်တယ်လို့မှတ်တာအဲ့ဒါယုတ်ရဲ့ယုတ်တရားကိုသိတယ်ယုတ်ရဲ့ဖြစ်ကြောင်းကိုသိတယ်နောက်မြင်ရကနေပြီးတော့တမျိုးပြောင်းသွားပြီးတော့ကြားတယ်ကြားတယ်ဆိုလို့ရှိရင်မြင်တာချုပ်သွားပြီဆိုတော့ဒါရူပတ္တအဋ္ဌင်္ဂမောယုတ်ရဲ့ချုပ်ကြောင်းကိုလည်းသိရမယ်ဆိုလို့ရှိရင်မျက်လုံးမာစီဆရာတို့ရဲ့ဝိပဿနာရှုနည်းကျမ်းမှာမြင်စေစသည် ကိုယ်စေစသည်၌မြင်လေကိုယ်ရေစသည်ဖြင့်မှတ်တိုင်းမှတ်တိုင်းမျက်စိကြည်မှုမြင်ရသောအစဉ်ရွေ့ရှာမှုစသောယုတ်တို့ကိုဖြတ်ခနဲဖြတ်ခနဲပေါ်လာ၍ရိတ်ခနဲရိတ်ခနဲကွယ်ပြောက်ကုန်ဆုံးသွားကြသည်ဟုသည်ဤတို့သိခြင်းသည်သမုဒယနိဗ္ဗာတိလက္ခဏာဟုခေါ်သောဖြစ်မှုဝရဝိပရိနာမလက္ခဏာဟုခေါ်သောပြတ်မှုတို့ကို
เมียนมาตีดออุทยาเปียญาณนี้เตียมันนี่แหละยอกีนี่แหละฤทธิ์สังฆามาဆိုလို့ရှိရင်เนาะမြင်တဲ့အခါမှာမြင်တယ်လို့မှတ်လိုက်တယ်ဆိုလို့ရှိရင်ယုတ်ဤဖြစ်ကြောင်းဖြစ်ခြင်းသဘောတရားကိုသိတာပဲအဲ့ဒီအဲ့ဒါတွေကမြင်တာကပြောက်သွားပြီဆိုလို့ရှိရင်ယုတ်ဤချုပ်ကြောင်းကိုသိတာပဲဆိုတော့နောက်တစ်ခါခန္ဓာကိုယ်အနေနဲ့ပြောမယ်ဆိုလို့ရှိရင်เนาะဟို ကိုယ်ရဲ့ဆိုလို့ရှိရင်လဲစပြီးတော့သိလိုက်တယ်ကိုယ်ရဲ့ကိုယ်ရဲ့ဆိုရင်ရုပ်ရဲ့ဖြစ်ကြောင်းကိုသိတယ်နောက်ဆန့်သွားပြီဆိုလို့ရှိရင်ကိုယ်ရဲ့ပြတ်သွားပြီဖြစ်တဲ့အတွက်ကိုယ်ရဲ့ရုပ်ကပြတ်သွားပြီတဲ့အဲ့ဒီလိုမျိုးသုံးချက်သိရမယ်အဲ့တော့နောက်ဒုတိယဇာကြောင့်နံပါတ် 3ဇာကြောင့်ဒါကဝေဒနာခန္ဓာကိုပြောတာဝေဒနာခန္ဓာပေါ့လေဝေဒနာဆိုတာကခံစားမှု อิติเวทนาอิติเวทนายะตมุตโยอิติเวทนายะอัตถิงกโมเพราะดีหาตั้วก็တော့ภาษาเปลี่ยนก็တော့อกุภาษากูชื่อปาลีภาษาเปลี่ยนกูជីပြီးတော့ภาษาเปลี่ยนရမယ်อิติอีดีกาเวทนาเวทนาดีเวทนากูခံစားမှုလို့ กูอ่ะตีได้เลยส่วนอิติอีดีกเวทนาขันธ์ษามุดีนาวดุติยะอิติเวทนายะตมุตโยอิติอีดีกเวทนายะเวทนาอิตมุตโยผิดจองเตยาบิดีวาผิดจริงตบอบิดีเวทนาโซรากูแลตีได้มั้ยเวทนาเยผิดจริงผิดจองกูแลตีได้มั้ยอิติเวทนายะอัตถิงกโม อิติอีดีกเวทนายะเวทนาอิอัตถิงกโมฉุจ้องเตยาบิดีวาฉุจิ้นตบอบิดีเวทนาลุขอละขันษามุอปายโกมัตตะคันมาเลยดาเวทนาเวสุราตีอะเมนัมเบอร์ 1 ပြရမယ်တဲ့နံပါတ်3ချက်ပြရမယ်မာစီဆရာတော်ကြီးရဲ့ဝိပဿနာရှင်ကြီးကျမ်းမှာဝေဒနာနဲ့ပတ်သက်ပြီးတော့ဆရာတော်ကြီးကရေးထားတယ်ဘာလပုထုဇဉ်အပေါင်းသည်ဘာလဆိုတာကမသိနားမလဲတဲ့သူကိုဘာလလို့ခေါ်တယ်ဘာလပုထုဇဉ်အပေါင်းသည်ယုံနာတို့ကိုချမ်းသာသည်ကောင်းသည်တင့်တယ်သည်ဟုသာထင်၏ စင်ရမကောင်းမတင့်တဲ့ဟူ၍ကမသိနိုင်မထင်နိုင်ဖြစ်ထိုက်သောယုံနံတို့ဤအလျင်းမပေါ်လာဘဲချုပ်ခြင်းကင်းခြင်းကိုလည်းချမ်းသာသည်ကောင်းသည်ဟူ၍မသိနိုင်ဆိုတော့ဒါဝေဒနာကိုမရှုလို့ရှိရင်မသိဘူးဆိုတဲ့သဘောပဲအဲ့တော့တရားမှတ်နေတဲ့သူတွေကတော့ဝေဒနာပေါ်လာတယ်ဒါ ကောင်းတယ်ဆိုလို့ရှိရင်လည်းကောင်းတဲ့ဝေဒနာဖြစ်လာတာကိုသိတယ်နောက်တော့ကဒီဝေဒနာကောင်းတယ်ဆိုတော့ဝေဒနာပျောက်သွားပြီဆိုလို့ရှိရင်လည်းဝေဒနာချုပ်သွားတာကိုသိလိုက်ပြီတဲ့ဒါလက်တွေ့မှာပြောတယ်နောက်နံပါတ်4ဣတိပညာဣတိပညာယဣတိပညာယအထင်ကမောဣတိဤဒီကပညာပညာပေရီပညာဆိုတာမှတ်သားမှုပေါ့လေ possession อิติอีดีกปัญญาปัญญาเวรีปัญญาဆိုလို့ရှိရင်လည်းဒါပညာပဲလို့သိရမယ်อิติอีดีกปัญญาယปัญญาယตมุตโยအဲ့မှာตมุตโยလေးကဟိုရေးဖို့အတွက်ကြံခဲ့တယ်ကိုယ်ဘာသာကိုရေးတာပါอิติปัญญาယตมุตโยอิติอีดีกปัญญาယปัญญาဤตมุตโยဖြစ်ကြောင်းတရားပေရီဝါဖြစ်ခြင်းသဘောပေရီอิติ อิติอีดีกปัญญายะปัญญาဤอัตถิงกโมฉุจ้องเตยาเวรีวาฉุจิ้นตบอเวรีปัญญาลุขอเรมัตตามุขันธาโกมัตตะกัมมาเลยเนาะดาปัญญาเวรุติยะเมนอกจากดาปัญญาเยผิดจ้องเวรุโหติยะเมนอกจากดาปัญญาเยฉุจ้องเวรุโหติยะเมเด้สรุปอะห่าဆိုလို့ရှိရင် ဒီပညာနဲ့ပတ်သက်ပြီးတော့
ปัญญาสุราโหติเรปัญญาเยผิดจริงโหติเรปัญญาเยชุบจริงโหติเรด้วยจังมะรู้ถ้า 3 จักขุปัญญาเนี่ยปัดแต่ 3 จักขุโหติจริงมาเว้ยแล้วก็อิติติงคาระอิติติงคารานะตมุริยออิติติงคารานะ อัจฉิงกโมอิติอีริกติงคาราติงคาราจีอิติอีริกติงคารานะติงคารารุอิตมุจโยผิดจริงวาผิดจองเตยาเวรีอิติอีริกติงคารานะติงคารารุอิอัจฉิงกโมฉุจิฉุจองเตยาเวรีติงคารานะปัตตะลาภีโซโลชิยินเลยถ้าติงคาระเว ถ้าติงคาระผิดตาเวถ้าติงคาระฉุฏตาเวหลุติยะเมเด้สรติงคาระเนี่ยติงคาระขันธ์เนี่ยปัตตะปิรอก็เลยตรงเจสรนัมเบอร์6อิติวิญญาณะอิติวิญญาณะตาตมุติยออิติวิญญาณะตาอัจฉิงกโมติวิญญาณะโลกะติมุเนี่ยปัตตะลาภิโซโลชิยินเลยอิติอีริกะวิญญาณะติมุวิญญ์เวรี อิติอีริกะวิญญาณะตาวิญญ์ยิตมุติยอผิดจริงผิดจองเตยาเวรีอิติอีริกะวิญญาณะตาวิญญ์ยิอัจฉิงกโมฉุจิญเป็จจิญเตยาเวรีสรดีกูลอเสปาลีเนี่ยญาติมาเปลี่ยนกูอาจารย์เปลี่ยนผัดตัวได้คํามาเนาะดีตินันตัดๆตัวนี้เนี่ยเนี่ยบาติยามาเลยสรุปสิ นัมเบอร์1ก็ขันธ์5บาก็ตีอ่ะมั้ยเนาะขันธ์5บาก็ตีอ่ะมั้ยเพราะขันธ์5บาก็ตีบีဆိုလို့ရှိရင်အဲ့ဒီခန္ဓာ5ပါးမှာနံပါတ်1ကရူပခန္ဓာဒါရုပ်ပဲဆိုတော့ရုပ်ဟာ26ခုရှိတယ်လို့သိရမယ်။နောက်အဲ့ဒီရုပ်ဒီဖြစ်လာတာကိုသိရမယ်ပြတ်သွားတာကိုသိရမယ်။ နောက်နံပါတ်2ကဝေဒနာခန္ဓာဝေဒနာဆိုတာခံစားမှုเนาะခန္ဓာနဲ့ပေါင်းလိုက်တော့ဝေဒနာခန္ဓာဝေဒနာခန္ဓာဆိုတာလည်းသိရမယ်အဲ့ဒီဝေဒနာရဲ့ဖြစ်ဝေဒနာခန္ဓာရဲ့ဖြစ်ခြင်းဖြစ်ကြောင်းသဘောကိုလည်းသိရမယ်နောက်ဝေဒနာခန္ဓာရဲ့ချုပ်ခြင်းချုပ်ကြောင်းကိုလည်းသိရမယ်နောက်နံပါတ်3ပညာခန္ဓာဒါကတော့မှတ်သားမှုလို့ခေါ်တယ် ไอ้ปัญญาကိုလည်းသိရမယ်ပညာရဲ့ဖြစ်ခြင်းကိုလည်းသိရမယ်ပညာရဲ့ပြည့်ခြင်းကိုလည်းသိရမယ်နောက်တော့ကသင်္ခါရခန္ဓာတော့သင်္ခါရခန္ဓာကိုလည်းသိရမယ်သင်္ခါရခန္ဓာရဲ့ဖြစ်ခြင်းဖြစ်ကြောင်းကိုလည်းသိရမယ်သင်္ခါရခန္ဓာရဲ့ချုပ်ခြင်းချုပ်ကြောင်းကိုလည်းသိရမယ်နောက်နံပါတ်5ဝิญญาณခန္ဓာဒီဝิญญาณခန္ဓာရဲ့ကိုလည်းသိရမယ်ဝิญญาณခန္ဓာရဲ့ဖြစ်ခြင်းကိုလည်းသိရမယ်ဝ
နေဘူးကြီးတဲ့ကနေပြီးတော့လာတယ်
นี่ปูแท้มาจาๆนี่ย่าดาဖြစ်တဲ့အတွက်ကြောင့်လို့မျက်နာတွေနီးရဲနေတယ်ဆိုတော့အဲ့ဒါအရေးကြီးရောက်လာတော့တခါတည်းဟိုကိုယ်ခန္ဓာကိုယ်ကပြန်ပြီးတော့ပုံမှန်အတိုင်းပြန်ဖြစ်သွားတယ်ဆိုတော့နေပူထဲမှာတော့ငါမျက်နာကတမျိုးအရေးကြီးကိုရောက်တာကတမျိုးအဲ့ဒီလိုဟိုပြောင်းလဲတဲ့သဘောကိုရူပါတခါတော့ကိုယ်ခန္ဓာကိုယ်ကဒီຫນွေပိုင်းတော့ကတမျိုးဆောင်းနေမှာတမျိုးဆိုလို့ရှိရင်လည်းဒါပြ
ဖောက်ပြန်ခြင်းမတိမြဲခြင်းတဘောကိုရူပလို့ခေါ်ပါတယ်အဲ့တော့ဒါရုပ်ပဲဆိုတာသိရမယ်အဲ့တော့ရူပရဲ့အဓိပ္ပာယ်ကိုသိသွားပြီဆိုတော့လည်းပဲရုပ်ဘယ်နှမျိုးရှိတယ်ဆိုတာမသိသေးဘူးဆိုတော့မသိသေးတဲ့အတွက်ကြောင့်မလို့ဘာကြည့်ရမလဲဆိုလို့ရှိရင်ဒီလိုဇယားလေးပြီးတာရှိတယ်အစင်းလေးဆောင်းလာကြလားမသိဘူး माटिका धातु करा लसाओ अरी सा उमाला रे यु 28 पा जया तीन जुला टाइ रो आलो शी मा अरी सा युए ली या बी सोलो छि ए सब बी रो ब्यो बा रो मे नाउ तो का पी करे बुद्धू नी रोंग गा ले खंडा आयतन धत तिसा लिंगा चें सो बी रो पुरा रा ले छि အဲ့ဒါလည်းအားလုံးအစဉ်သိလုပ်ထားကြမယ်လို့ထင်ပါတယ်နော်အဲ့တော့ဒီအခန္ဓာအာယတနဓာတ်သစ္စာလင်္ကာကျမ်းကတော့ဟိုလေဒီဆရာတော်ကြီးကမြန်မာလင်္ကာကဗျာနဲ့ရေးသွားတာပါနော်မြန်မာလင်္ကာကဗျာနဲ့ရေးသွားတာအဲ့တော့တချို့လူ့ဝတ်ကြောင်များအတွက် တင်းဂျိုပါဠိအတိုင်းသင်တယ်ဆိုလို့ရှိရင်လဲပါဠိကခက်နေပြန်တယ်တခါအခုကဗျာနဲ့သင်မယ်ဆိုတော့လဲကဗျာကိုဖတ်လိုက်ဖတ်တာမရှိဘူးဆိုလို့ရှိရင်ခက်ပြန်အောင်မယ်အဲဒီတော့အဲ့ဒီခန္ဓာအိုင်နာဓာတ်သစ္စာလင်္ကာကျမ်းတဲ့ကနံပါတ်1ရူပခန္ဓာလင်္ကာကိုနည်းနည်းဟိုဖတ်လိုက်ပါအောင် လင်္ကာနံပါတ်1ရူပခန္ဓာဝေဒနာနှင့်ပညာသင်္ခါရဝိညာဏဟုအစု၅ဓာတ်၅ယက်ခန္ဓီအစု၅ဓာတ်၅ယက်ခန္ဓီခန္ဓာဆိုတာကတော့ခန္ဓာ၅ပါးကိုပြောလိုတာအဲ့တော့၅ယက်ဆိုတာကခန္ဓာ၅ပါးတဲ့အစုဆိုတာကခန္ဓာရဲ့ မြန်မာပြန်เนาะအစု၅ဓာတ်၅ယက်ခန္ဓီမြန်မာလို့ဘာသာပြန်လို့ရှိရင်ခန္ဓာ၅ပါးအစု၅ခုအဲ့ဒီအစု၅ခုကဘာလဲဆိုလို့ရှိရင်ရူပခန္ဓာလို့ခေါ်တယ်အစုဝေဒနာခန္ဓာလို့ခေါ်တယ်အစုသင်္ညတ်ခန္ဓာလို့ခေါ်တယ်အစုသင်္ခါရခန္ဓာလို့ခေါ်တယ်အစုဝိညာဉ်ခန္ဓာလို့ခေါ်တယ်အစုတဲ့ဒါကိုတတိပဌံပါဠိလည်းဖတ်ကြပြီဆိုတော့ ဒီခန္ဓာ၅ပါးကိုအခုသိရတော့မယ်အဲ့တော့နောက်တကြောင်ဖောက်ပြန်ထွေပြဖြစ်တတ်ညာ၍စကားပုံသည်ရုပ်ခေါ်ပြီဒါရုပ်ရဲ့အဓိပ္ပာယ်ကိုပြောလိုက်တာဖောက်ပြန်တတ်တယ်နော်ထွေပြတတ်တယ်နော်အမျိုးမျိုးဖြစ်တတ်တယ်လို့ပြောတာအမျိုးမျိုးဖြစ်တတ်တယ်ဆိုတာကအပူမှာယုတ်ကတစ်မျိုးအေးမှာယုတ်ကတစ်မျိုး ဆောင်းမှာယုတ်ကတစ်မျိုးနှွေမှာယုတ်ကတစ်မျိုးအဲဒီလိုပြောင်းတတ်တဲ့သဘောဖောက်ပြန်တတ်တဲ့သဘောဒါကြောင့်မလို့ယုတ်ခေါ်တယ်ဖောက်ပြန်ထွေပြဖြစ်တတ်ညာ၍စကားပုံသည်ယုတ်ခေါ်ပြီ
Now, Nida, Yida, Mili, Dahu, Liya, Boji, Pwasi, Anet. Araga, the Yuna Sashiba Zayada Mazoloshi, Buddha Yuk Ligu Gupyora. No, Batawida, Aboda, Dizoda, Wayoda, Erilo, Taji Lim Yugo. ပေါင်းပြီးတော့ဘူတယုတ်လို့ခေါ်တယ်ဘူတယုတ်လို့ခေါ်တယ်ပထဝီကိုမြန်မာလိုဘာသာပြန်တော့မြေတက်နောက်တော့ကအာဝေါကိုမြန်မာလိုဘာသာပြန်တော့ရေတက်နောက်တီဇောကိုမြန်မာလိုဘာသာပြန်တော့မီတက်ဝါယောကိုမြန်မာလိုပြန်တော့လေတက်မြေတက်ရေတက်မီလီတက်ဟု ပထဝီအဘောတေဇောဝါယောလေးရဘုတ်ကြီးဘုတ်ကြီးဆိုတာကဘုတ်ဆိုတာကအဲ့ဒီဘူဒ္ဓကိုမြန်မာလိုဘာသာပြန်လိုက်တော့ဘူဒ္ဓကနေပြီးတော့ဘုတ်လို့ဖြစ်လာတာเนาะဘုတ်အဲ့ဒီဘူဒ္ဓဆိုတာကဘာအနက်ကိုပြောတာလဲဆိုလို့ရှိရင်ပွားစီးခြင်းအနက်เนาะကြီးတယ်များတယ်ဆိုတဲ့အနက်ကို အဲ့ဒါပုတ်ကြီးလို့ပြောတာအဲ့တော့မူရင်းမှာကတော့မဟာဘူတမဟာဘုတ်၄ပါးလို့အဲ့လိုပြောတယ်เนาะမဟာဘုတ်၄ပါးဒီယုတ်28ခုထဲမှာဒီမဟာဘူတယုတ်၄ပါးကအခြေခံယုတ်ပဲเนาะအခြေခံယုတ်เนาะဆိုတော့ဒါကြောင့်မလို့ဒီမဟာဘူတမဟာဘုတ်၄ပါးကိုလည်းတိတိကျကျမှတ်သားရမယ်เนาะမြန်မာ လူဘာသာပြန်ကိုလည်းမှတ်ထားရမယ်ဆိုတော့မဟာဘုတ်၄ပါးအတိအပြီနောက်ဆက်သောဂါစီကာငါလီမူအကြီးရူပပတာဒတိဆက်သောဂါစီကာငါလီဆိုတော့အဲ့ဒါဒီယုတ်28ပါးဇယားတဲကိုကြည့်မယ်ဆိုလို့ရှိရင် ပတာရယုတ်အဲ့ဒါပြီးတဲ့နောက်မှာသက္ခုသောတာဂာနဇိဟဝါကာယပတာရပါလေဆိုတော့အကုန်လုံးကိုပတာရနဲ့တွဲပြီးတော့ပြောမယ်ဆိုလို့ရှိရင်သက္ခုပတာရသောတာပတာရဒါနပတာရဇိဟဝါပတာရကာယပတာရအဲ့တော့ဒီလင်္ကာထဲမှာတော့ စက္ခုကိုစက်လို့ပါတာပြန်တယ်စက်လို့ရေးလိုက်တယ်သောတာကိုသောလို့ရေးတယ်ဂါနကိုဂါလို့ရေးတယ်ဇိဟဝါကိုဇီလို့ရေးတယ်ကာယကိုကာလို့ရေးတယ်အဲ့တော့စက္ခုသောတာဂါနဇိဟဝါကာယအဲ့ဒါကိုအဲ့ဒီယုတ်၅ပါးကိုပတာဒယုတ်လို့ခေါ်တယ် ပတာရယုတ်၅ပါးဆိုတော့ပတာရဆိုတာကလင်္ကာထဲမှာပါတယ်လို့ပဲကြည်တဲ့သဘောကိုပတာရလို့ပြောတယ်เนาะကြည်တဲ့အနက်ကိုပတာရเนาะဒါကြောင့်မလို့စက္ခုပတာရဆိုလို့ရှိရင်မျက်စိအကြည်ယုတ်မျက်စိဆိုတာလဲမှုံတာရှိတာကိုဆိုတော့မျက်စိကြည်မှဆိုတော့မျက်စိအကြည်ယုတ် သောတာပတာရဆိုလို့ရှိရင်နာအကြည်ယုတ်ဂါနပတာရဆိုလို့ရှိရင်နှာခေါင်းအကြည်ယုတ်ဒါကနှာခေါင်းကနားတွေပါလေစီးနေလို့ရှိရင်အဲ့ဒါနှာခေါင်းမကြည်ဘူးလို့ပြောရတာပေါ့နော်နောက်ဇိဟဝါပတာရရှာအကြည်ယုတ်ရှာကိုရင်သွေးကိုတွေပါလေလောင်သွားတယ်ဆိုရင်အရသာကောင်းကောင်းမတွေးတော့အဲ့ဒါအရာရှာမကြည်တော့အဲကြောင့်မလို့ဇိဟဝါပတာရရှာအကြည်ယုတ် กูอ่ะบ่รู้หลุจีมาแล้วရှင်เนี่ยไอ้กูก็ตะการะกามาถုံนาจีนาซ้วยเลยဆိုလို့ရှင်เนี่ยแหละปูรายอีดาไม่ติดอูเนาะนอกจากไอ้โยคะขณะกูมาโยคะฤทธิ์ผิดเลยกูมาลีผัดเลยปุ๋ยเลยဆိုလို့ရှင်เนี่ยแหละปูรายอีดาไม่ติดหรอกไอ้ขาจ้ะรู้ရှင်เนี่ยกายะปตาระไม่จีတော့อูป่ะเพราะกายะปตาระจีเลยဆိုတာก็นาเลยဆိုရင်แหละนามันติดเลย ထုံတယ်ဆိုလဲထုံမှန်းတည်တယ်ကြိုက်တယ်ဆိုရင်လဲကြိုက်မှန်းတည်တယ်ဆိုရင်အဲ့ဒါကာယပတာရကြီးတယ်လို့ခေါ်တယ်
रघु पतारा यो नामियो बोले ती वाबी शे सभी रो फलाई बामे लेंगा फमे ना रूपा तड़ा गंडा रता पुड़ा बाहु ना प्या आयो नसों आवा रो ना प्या आयो वकना था Rupa tada ganda rada poda bahu ngapya ayo. Arago, yung nasa shiba zayara matilo shi, gosara yolo korara dwilime. Gosara zuraga chesaya ayo mbole. Chesaya ayo zuraga ku twani ja lani ja. ไอ้หลูမျိုးซ้านี่จ้ะไอ้หลูโกสระဆိုတာจัดซ้าတာเนาะခုပတ်ဝန်းကျင်ပေါ့အဲ့ဒါကိုโกสระလို့ခေါ်တာတော်ဒီမှာโกสระယုတ်ဒီကဘာလဲဆိုလို့ရှိရင်ရူပယုတ်ရူပမျက်စိနဲ့မြင်နေရတဲ့အရာတွေကိုရူပလို့ပြောတယ်တတ္တာနားနဲ့ကြားရတဲ့အတန်တွေကိုတတ္တာလို့ပြောတယ်နှာခေါင်းနဲ့နံလို့ရတဲ့အနံ့မှန်သမျှကိုခန္ဓာလို့ပြောတယ်ရတ္တ ชาเนตีနိုင်တဲ့ချိုးချင်းစက်ဖန်ခေါင်းနံဒါဒီမှန်သမျှကိုရတ္တယုလို့ခေါ်တယ်ဆိုတော့ရူပယောဂောဇရာယုတတ္တဂောဇရာယုကန္နဂောဇရာယုရတ္တဂောဇရာယုနောက်တစ်ခါဖုဋ္ဌဘာတဲ့ဖုဋ္ဌဘာဆိုတာခန္ဓာကိုယ်နဲ့ထိတွေ့တာကိုဖုဋ္ဌဘာလို့ပြောတယ်ဒါပေမဲ့ဖုဋ္ဌဘာယုတ်ဆိုတာ တိတမရှိဘူးတဲ့အဲ့ဒီဟိုယုတ်28ပါးဇယားထဲမှာเนาะဖောတပါရဲ့နောက်မှာเนาะရေးထားတာရှိမယ်ပတီဝါပဆိုတာကပထဝီကိုပြောတာတီဆိုတာကတီဇောကိုပြောတာဝါဆိုတာကဝါယောကိုပြောတာဒါကြောင့်မလို့မြေရရဲ့မိရရဲ့လေရရဲ့ကိုပေါင်းပြီးတော့မှာ ဖောတပါယုတ်လို့ခေါ်တယ်ဆိုတော့အဲ့ဒါဒါကြောင့်မလို့ဖောတပါဆိုတာဒီတัจကြီးသုံးပါပါလေပထဝီဒီဇောဝါယောဘုဖောတပါယုတ်လို့ခေါ်တယ်ဆိုတော့အဲ့ဒီမှာဒီလိုဆိုလို့ရှိရင်ဂောဇရာယုတ်၅ခုကိုတည်သွားပြီဂောဇရာယုတ်၅ခုဆိုတာကရူပယုတ်တတရယုတ်ကန္နာယုတ်ရတယုတ်ဖောတပါယုတ်နော်ဆိုတော့ အရာကို၅ဖြာအာယုံလို့ခေါ်တယ်အာယုံ၅ပါးလို့လည်းခေါ်တယ်နော်တနည်းအားမှာကြားလို့ရှိရင်ရူပါယုံတတ္တာယုံခန္ဓာယုံရတ္တာယုံဖောတပါယုံလို့လည်းဒီလိုလည်းခေါ်သေးတယ်အခုဒီမှာတော့ဂောဇရာယုတ်လို့လည်းခေါ်တယ်အဲ့တော့ဒီမှာဆောင်ဘုတ်ထဲမှာဆိုလို့ရှိရင်တော့ရူပတတ္တာကန္တာရတ္တာဖောတပါဟုငါးဖြာအာယုံအဲ့တော့ဂောဇရာယုတ်၅ခုကိုအဲ့ဒါပြောလိုက်နောက်နှဆုံးဘာဝ ဘာဝဆိုတာကဖြစ်တဲ့သဘောကိုဘာဝလို့ပြောတယ်အဲ့ဒီဘာဝကနှစ်ခုရှိတယ်တဲ့အဲ့လိုဆိုလို့ရှိရင်ဒီယုတ်28ပါးဇေယရဲမှာကြည့်လိုက်လို့ရှိရင်ဘာဝယုတ်ဆိုပြီးတော့တွေ့လိမ့်မယ်အိတ်ထိန်တရေပုရိသိန်တရေနော်အိတ်ထိန်တရေပုရိသိန်တရေအိတ်ထိန်တရေဆိုတာကဒီအမတ် ဖြစ်တဲ့ယုတ်ကိုအဋ္ဌိန္ဒရေယုတ်လို့အဋ္ဌိဘာဝယုတ်လို့ခေါ်တယ်နောက်တစ်ခါပုရိသိန္ဒရေအဖို့အတိဖြစ်တဲ့ယုတ်ကိုပုရိသဘာဝယုတ်လို့ခေါ်တယ်နော်ဒီတော့အဋ္ဌိန္ဒရေပုရိသိန္ဒရေနော်အဲ့တော့ဒါတရုပ်အတွေးပေါ်မှာဆိုလို့ရှိရင်တော့ဒါအဋ္ဌိဆိုတော့ယင်ပေါ့နောက်တစ်ခါပုရိသဆိုတော့ယံပေါ့ဆိုတော့ဒါယင်နဲ့ယံပေါ့နော်ဒါယင်နဲ့ယံကို ဒီဗုဒ္ဓဘာသာကြတော့ဘာဝယုတ်လို့ခေါ်တယ်နောက်တော့ကဟရိယနှင့်သံဘုဒ္ဓထဲမှာဟရိယလို့ပြောတယ်ဟရိယပင်းဂျိုမူရင်းပင်းဂျို20မှာပြတဲ့ယုတ်28ပါးမှာကြတော့ဟရိယယုတ်ဟရိယဝတ္ထုယုတ်လို့တစ်ခုပြတယ်အဲ့တော့ဟရိယကိုဟရိယလို့ဝတ်မှတ်ခဲ့တာပေါ့လေ
Now, ลิงาวุสัตติรอปัจจิชีวะออสาเสชิมามุเออเสชิโกคณะเผยดาละหงชีวะออสาเด้อถ้าโกยุคณะเสชิบาเสยะเดมาจี้เดกามาชีวะสุรากาชีวิตายุลุด้วยเลยมั้ยเนาะชีวิตายุแล้วดิบัดมาญาบัดโกจี้ละโลชิยชีวิตเต็งดรีเนาะดิยุชีวิตเต็งดรีชีวิตายุสุรากาดิคณะโกจี้ ပုတ်မသွားအောင်သိုးမသွားအောင်ထိန်းထားနိုင်တာကိုဇီဝိတိန်တရေလို့ပြောတာเนาะအကစွန်ရွက်ဒီเนาะရည်ထဲမှာပြစ်ထားလို့ရှိရင်ပြန်ပြီးတော့ရှင်လာတယ်နောက်တော့ကချင်းပေါင်းယူရီမြည်ကြီးထဲမှာထိုးထားလို့ရှိရင်ပြန်ပြီးတော့ရှင်လာတယ်ဆိုတာဒီဇီဝိတယုတ်လို့ခေါ်တယ်ဇီဝိတိန်တရေရှိနေလို့တဲ့เนาะဆိုတော့ဒါလူတွေမှာလည်းပဲအဲ့လိုပဲ ခန္ဓာကိုယ်ကြီးမှာဒီခန္ဓာကိုယ်ကြီးပုတ်မသွားအောင်သိုးမသွားအောင်ထိန်းထားရဲဆိုရင်ဒါဇီဝိတယုတ်ဒါဒီဇီဝိတယုတ်အလုံးမလုံတော့ဘူးဆိုလို့ရှိရင်ခန္ဓာကိုယ်ကဘာဖြစ်လာမလဲဆိုရင်ပုတ်လာမယ်เนาะအဲ့လိုဖြစ်လာမယ်နောက်ဩဇာဩဇာဩဇာကိုတော့ဖြင့်တခါဒီယုတ်28ပါးတဲမှာတော့ဂဗလီကာရဟာရဟာရယုတ်လို့ခေါ်တယ် ဟာရယုဟာရယုဂဗလီကာရဟာရတော့ဒီသမင်းဆိုလို့ရှိရင်လဲအဲ့ဒီမှာသမင်းလုတ်ပြုတ်ပြီးတော့စားတာပေါ့လေနောက်ပေါင်ဖို့ဆိုလို့ရှိရင်လဲပေါင်ဖို့တလုတ်ချင်းစားတာပေါ့လေအဲ့အဲ့ဒါမျိုးတွေကိုဂဗလီကာရဟာရတော့အဲ့ဒါကိုပေါင်းလိုက်လို့ရှိရင်เนาะအပေါ်ကနေပြီးတော့ ဘူတာယုတ်၄ခုနောက်တော့ကပတာရယုတ်၅ခုဂောဇရာယုတ်ဒီထဲမှာတော့ခုနှစ်ခုလို့ပြောမယ်သို့တော်လည်းပဲเนาะခုနှစ်ခုလို့ပြောရင်မလဲ၅ခုလို့ပဲစီးရင်တွေ့ကြည့်နောက်ဘာဝယုတ်နှစ်ခုဟရယယုတ်တစ်ခုဇီဝိတယုတ်တစ်ခုအာဟာရယုတ်တစ်ခုပေါင်းလိုက်လို့ရှိရင်တဲ့အဲ့ဒါ၈ခုဖြစ်သွားလိမ့်မယ်အဲ့ဒီ၈ခုကိုတဲ့ ဇီဝဩဇာဆက်ရှိမာမူလေးပြာဟေတုကြောင့်တစ်ခုကြောင့်ဖြစ်မှုပေါ်လောသဘောတည်သည်ကိုစီပြီး၍ယုတ်ကြီးရူပနိဗ္ဗာန်ဤအဲ့ဒီယုတ်ဆက်ရှိခုကိုပေါင်းပြီးတော့နိဗ္ဗာန်ယုတ်လို့ခေါ်တယ်တဲ့နိဗ္ဗာန်ယုတ်ဆိုတာက သူရအဓိပ္ပာယ်ကတော့၄ပြာဟေတုเนาะအကြောင်း၄ခုအကြောင်း၄ခုဆိုတာကဒီပထဝီအာဘောဒေဇောဝါယောအဲ့ဒီသဘောတွေနဲ့တခါတည်းပီးစီးနေလို့ဒါယုတ်ကြီးနိဗ္ဗာန်ယုတ်လို့ခေါ်တယ်เนาะဆိုတော့ဒါကိုအခြေပြုသင်္ကြန်ထဲမှာနိဗ္ဗာန်ယုတ်လို့ဘာလို့ခေါ်တယ်လဲကိုရှင်းပြထားပါ ကံစိတ်ဥတုအာဟာရဟူသောအကြောင်းတရားတို့သည်ဖြစ်စေအပ်သောကြောင့်နိဗ္ဗာန်ယုတ်ဟုခေါ်သည်တဲ့အဲ့တော့ဆောတော့ကလေးပြာဟေတုကိုပထဝီဒီဇောအာဘောလို့ပြောတာကိုပြန်ပြင်လိုက်ပေါ့နော်ဒီမှာကံဟူသောအကြောင်းစိတ်ဟူသောအကြောင်းဥတုဟူသောအကြောင်းအာဟာရဟူသောအကြောင်းတရားတို့သည်ပြီးစေအပ်သောကြောင့်နိဗ္ဗာန်ယုတ်လို့ခေါ်တယ်အဲ့တော့နိဗ္ဗာန်ယုတ် တော့ဒီနိဗ္ဗာန်ယုတ်78ခုကိုဟိုတတိယကြာကြာဟိုမှတ်ထားရလိမ့်မယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်တရားအားထုတ်တဲ့အခါမှာဒီနိဗ္ဗာန်ယုတ်78ခုကိုပဲဝိပဿနာရှုလို့ရတယ်။ဘာဖြစ်လို့လဲဆိုရင်ကံစိတ်ဥတုအာဟာရဆိုတဲ့အကြောင်းတရား၄ခုကြောင့်ပြီးစီးနေတဲ့ဖြစ်ပေါ်လာတဲ့ယုတ်ဖြစ်တဲ့အတွက်ကြောင့်မလို့ဒီယုတ်တရားကိုပဲဝိပဿနာရှုနိုင်မယ်။ ဥပမာဆိုကြပါစို့ပထဝီဓာတ်ဆိုလို့ရှိရင်လည်းเนาะထိုင်နေဆိုလို့ရှိရင်ကျမ်းပြင်မာကျောမှုသဘောကိုသွားတွေ့မယ်ဒါပထဝီဓာတ်ပဲနောက်တော့ကတီဇောဆိုလို့ရှိရင်ပူမယ်လေဝါနှစ်ဖက်ကိုကြာကြာထားထားလို့ရှိရင်ပူလာတဲ့သဘောတွေ့မယ်နောက်
ကတော့ကအဓုကောင်းတဲ့ကာတဲ့ကျမ်းပြင်ကျမ်းပြင်ကမာတဲ့ခါကျတော့ကျာကျာထိုင်တဲ့ခါမှာပူလာတဲ့သဘောရှိမယ်အဲ့ဒီပူလာတဲ့သဘောဟာတည်ဆောတယ်နောက်တော့ကလေတိုက်လာမယ်ဆိုလို့ရှိရင်လေလေတိုက်လို့ဝါရော့တယ်နောက်တော့ကဟိုဖောင်းတဲ့ပိန်တယ်မှတ်တယ်ဒါလည်းဝါရော့တယ်ပဲနောက်တော့ကဝင်းလေးထွက်လေးမှတ်တယ်ဒါဝါရော့တယ်ပဲဆိုတော့ဒါဟိုဘုဒ္ဓယုတ်တွေကိုတရားမှတ်လို့ရ နောက်ပတာရယုတ်ဆိုလို့ရှိရင်လည်းဒီတိုင်းပဲเนาะမြင်တယ်ဆိုလို့ရှိရင်မြင်တယ်လို့မှတ်တယ်ဒါပတာရယုတ်ကိုမှတ်တာကြားတယ်ဆိုလို့ရှိရင်လည်းကြားတယ်လို့မှတ်တယ်ဒါသောတာယုတ်ကိုမှတ်တယ်နန္တယ်ဆိုလို့ရှိရင်လည်းနန္တယ်စားတယ်ဆိုလို့ရှိရင်လည်းစားတယ်အာထိတယ်ဆိုရင်လည်းထိတယ်အဲ့လိုမှတ်လိုက်တာဟာဒီပတာရယုတ်နဲ့ဂောဇရာယုတ်နဲ့ကိုတွဲပြီးတော့ဟိုမှတ်လိုက်တာပဲเนาะဆိုတော့ဒ
ခန္ဓာကိုယ်ဟာပေါ့နေတယ်စိတ်ချမ်းသာလို့ခန္ဓာကိုယ်ဟာပေါ့နေတယ်ဆိုလို့ရှိရင်အဲ့ဒါကိုလဟုတာပေါ့ပါတဲ့ယုတ်နောက်မူဒုတာနုညံ့တယ်ပြီးတော့နုညံ့တယ်ဆိုတာကဒီမှာတခါတခါမှာခန္ဓာကိုယ်ကြီးကကြမ်းနေမှာဟိုဒီဆောင်းနှိမ့်မှာဆိုလို့ရှိရင်နော်ဆောင်းနှိမ့်မှာဆိုလို့ရှိရင်ရေချိုးပြီးလို့ရှိရင်လို့ရှင်နေပါတယ်လူရမယ်လို့ရှင်မလူဘူးဆိုလို့ရှိရင် အဲ့ဒါအဲ့ဒီနေရာကအသားတွေချောက်တယ်နော်ဒါတွေမှာမုဒုတာဆိုတာကလို့ရှင်းနေပါတယ်လူလိုက်တဲ့အတွက်ကြောင့်မလို့ဒီအသားကြီးကနူးညံ့လာတဲ့သဘောကိုမုဒုတာလို့ပြောမယ်နော်ဆိုတော့ပါဠိလိုကတော့မုဒုတာမြန်မာလိုကတော့နူးညံ့တာပေါ့လေနော်နောက်ကံမိညတာကံမိညတာဆိုတာကကြမ်းခန့်မူရာကံမိညတာဆိုတော့သွားလို့လာလို့ကောင်းတယ် ပေါ့ပါတယ်နှစ်သက်လက်တယ်အဲ့ဒါမျိုးကိုကံမိညတာလို့ပြောတယ်ဆိုတော့ဒီအချင်းအခါကိုလိုက်ပြီးတော့တခါတခါမှာယုတ်တရားတွေကခန္ဓာကိုယ်ကပေါ့ပါနေတယ်ခန္ဓာကိုယ်ကနူးညံ့နေတယ်ခန္ဓာကိုယ်ကနေပြီးတော့အဲ့ဒီစားလို့သောက်လို့သွားလို့လာလို့ကောင်းတယ်ကံမိညတာပေါ့လေဆိုတော့အဲ့ဒါကသုံးခုလဟုတာမုဒုတာကံမိညတာ နောက်တစ်ခါဝိကာရယုတ်ကို၅ခုလို့ပြောလို့ရှိရင်အဲ့ဒီမှာအပေါ်ကပါတဲ့ဝိညာဉ်ယုတ်၂ခုကိုထပ်ပြီးတော့ထည့်တယ်နော်ဝိကာရယုတ်ကို၃ခုလို့ပြောကြည့်ရင်လဟုတာမုဒုတာကံမိညတာလောက်ပဲပြောတယ်နော်ဒါကြောင့်မလို့ဒီနေရာမှာလဟုတာဆိုတာပေါ့ပါတယ်အလွယ်တကူနားလေတယ်မုဒုတာနုညံ့တယ်အလွယ်တကူနားလေတယ်ကံမိညတာဆိုတာက ခန့်တယ်လို့ပြောတယ်ခန့်ဘယ်လိုအမျိုးကိုခန့်တာလဲဆိုရင်အဲ့ဒီခန္ဓာကိုယ်ကတခါတခါမှာဒီစီဝမ်မှန်လို့နေလို့ထိုင်လို့ကောင်းတာလည်းပဲဟိုခန့်တယ်လို့ပြောလို့ရတယ်เนาะကံမိညတာเนาะဒါကြောင့်မလို့ဒီနေရာမှာအဓိကမှတ်သားဖို့ကတော့ဟိုလဟုတာ ပေါ်ပါတယ်မုဒုတာနုညံ့တယ်ကံမိညတာခန့်ကြတယ်เนาะခန့်ကြတယ်ဆိုတာကခန္ဓာကိုယ်ဟိုတွေးလေစီဝါညှတာတဲ့အတွက်ကြောင့်မလို့နေလို့ထိုင်လို့သွားလို့လာတော့ကောင်းတယ်ကံမိညတာဆိုတော့အဲ့ဒါကို၃ခုလို့လည်းပဲတနည်းမှတ်နိုင်တယ်နောက်တော့ကဝိညာဉ်ယုတ်၂ခုကိုထည့်ပြီးတော့လည်းပဲ၅ခုလို့လည်းမှတ်နိုင်တယ်အဲ့တော့နောက်တစ်ခုလင်္ကာမှာ တပြာထိုမှဥပါစယအစပွားတူဥပါစယဆိုတာကပါဠိအဲ့ဒါကိုမြန်မာလိုရေးလိုက်တော့ပွားတယ်တိုးတယ်ကိုပြောတာเนาะဥပါစယဆိုတာပွားလာတယ်တိုးလာတယ်အဲ့ဒါကိုဥပါစယပြောအစပိုင်းမှာယုတ်ကတော့ဥပါစယယုတ်လို့ခေါ်တယ်ဘာသာပြန်ကတော့ပွားလာခြင်းတိုးလာခြင်းသဘော နောက်တကအယုပြိမိဆိုတာကဒါရှိတော့ကတော့လင်္ကာထဲမှာပြောတာပေါ့မြန်မာအဓိပ္ပာယ်နဲ့ဆိုလို့ရှိရင်တော့အယုပြိမိဆိုတာကနောက်ရှေ့ဆက်ပြီးတော့ပြောမယ်ဆိုရင်တီစဉ်တန်တတိတန်တတိနော်တီတာကိုတန်တတိလို့ပြောတာနော်ခုနေကမှာတီနေတဲ့ယုတ်ကလေး ဟိုစကားပြောနေတော့မှာတီနေတဲ့ယုတ်ကလေးကိုတန်တတိကြားနေတဲ့ယုတ်ကလေးကိုတန်တတိအဲ့ဒါတန်တတိဆိုတာတီတာကိုတန်တတိလို့ပြောတယ်နော်နောက်ယင့်ပြီးဇရာဇရာဆိုတာကပါဠိမြန်မာလိုကတော့ယင့်လာတယ်ယုတ်တွေယင့်လာတယ်နော်အဲ့ဒါကိုဇရာယုတ်လို့ပြောတယ်နောက်တစ်ခါပြတ်မှာအနိစ္စာပါဠိကအနိစ္စာ မြန်မာလိုကတော့ပြတ်တဲ့ယုတ်အဲ့ဒါကိုအနိစ္စယုတ်လို့ခေါ်တယ်။ဤလေးဝါမှာလက္ခဏယုတ်ခေါ်သမုတ်ဤ။အဲ့တော့လက္ခဏဆိုတာအမှတ်အသားကိုပြောတာပါပဲ။အဲ့တော့ယုတ်တစ်ခုရဲ့အမှတ်အသားဟာ၄ခုရှိတယ်တဲ့။ဆိုတော့အစပိုင်းမှာပွားလာတယ်တိုးလာတယ်အဲ့ဒါကိုဥပါစယယုတ်လို့ခေါ်တယ်။နောက်တစ်ခါတီလာတယ်အဲ့ဒါကိုတန်တတိယုတ်လို့ခေါ်တယ်။နောက်တစ်ခါယင့်လာတယ်အဲ့ဒါကိုဇရာယုတ်
အရာကိုအနိစ္စယုတ်လို့ခေါ်တယ်အဲအဲ့လိုဆိုတော့ဥပစီယတန်တတိသရတာအနိစ္စတာမြန်မာလိုပြောလို့ရှိရင်ဘွားတူရယုတ်တီရယုတ်ယင်းရယုတ်ပြတ်တဲ့ယုတ်တဲ့အဲ့ဒီယုတ်လေးခုကိုလက္ခဏာယုတ်လို့ခေါ်တယ်တဲ့အဲလက္ခဏာယုတ်ဆိုတာကလက္ခဏာဆိုတာကပါဠိမြန်မာလိုဘာသာပြန်တော့လက္ခဏာဆိုတာနော်အမှတ်အတားကိုလက္ခဏာလို့ပြောတာနော်နော်အမှတ်အတားကိုလက္ခဏာလို့ပြောတာအဲခုခေတ်မှာဟိုအဲ့ဒီဖျားဆောင်တန်းဒီမှာလမ်းမေးဒီမှာလက္ခဏာကြည့်ပြီးဆိုတာမျိုးရှိတယ်လေလက်ဘွားပုံစံလေးတွေနဲ့လက္ခဏာဆိုတော့ဒါအားသာတချို့တွေကြားလို့ရှိရင်လက္ခဏာမကြည့်ဘူးနော်ခြေဘွားမှာရှိတဲ့အကြောင်းလေးတွေကိုကြည့်တယ်ဆိုတော့အဲ့ဒီခြေဘွားမှာရှိတဲ့အကြောင်းလေးတွေကိုကြည့်လို့ရှိရင်အဲ့ဒါမြန်မာပြည်ကဘာခေါ်လဲဆိုရင်ခြေခဏာလို့ခေါ်တယ်နော်အမှန်တော့လက်ဘွားမှာပဲဖြစ်ဖြစ်ခြေဘွားမှာပဲဖြစ်ဖြစ်လက္ခဏာပဲနော်ဆိုတော့အဲ့ဒါမြန်မာပြည်ကလက္ခဏာလို့ပြောလို့ရှိရင်ဟိုလက်ဆိုတာကမြန်မာစကားလုံးလို့မှတ်ထင်ကြတယ်အမှန်တော့လက္ခဏာလက်ပါတိုင်းမြန်မာစကားလုံးမဟုတ်ဘူးနော်ဒါပါဠိစကားလုံးလက္ခဏာဆိုတာအမှတ်အတားကိုလက္ခဏာလို့ပြောတယ်เนาะဒါကြောင့်မလို့လက်ဘွားမှာကြည့်တယ်ဆိုရင်လည်းလက္ခဏာလက်လက္ခဏာကိုကြည့်တယ်ပြောရမယ်။နောက်ခြေဘွားမှာကိုကြည့်တယ်ဆိုလို့ရှိရင်လည်းခြေလက္ခဏာကိုကြည့်တယ်လို့ပြောရမယ်เนาะဒါဟိုသုံးဆွဲတာကိုမှတ်ဖို့ပဲเนาะဆိုတော့လက္ခဏာယုတ်အဲ့ဒီလက္ခဏာယုတ်က၄ခုရှိတယ်တဲ့။ဘာလဲဆိုလို့ရှိရင်ဥပါစီယတန်တတိဇရတာအနိစ္စတာဒီကိုယ်ခန္ဓာကိုဒီရူပခန္ဓာကြီးရဲ့လက္ခဏာတွေကိုကြည့်လိုက်တဲ့အခါမှာ၄မျိုးပဲရှိမယ်ပထမဥပါစီယအမိဝန္ဒမှာဒီကလလယေကြီးစပြီးတော့ဖြစ်တယ်ဒါဥပါစီယအဆင်လို့ခေါ်တယ်နောက်တန်တတိတီးလာတယ်နော်အဲ့ဒီတီးလာပြီးတော့ဘာဖြစ်လာလဲဆိုလို့ရှိရင်ကလလယေကြီးကနေပြီးတော့အမြုပ်တို့တော့တားတေးတော့အဲ့ဒီအဆင့်တွေကအာဖြစ်သွားပြီဆိုလို့ရှိရင်အဲ့ဒါဇရတာတဖြည်းဖြည်းနဲ့ယင့်လာပြီအဲ့ဒါဇရတာအဲ့ဒီကနေစပြီးတော့တခါဟိုတဖြည်းဖြည်းနဲ့ဟိုခုနလားဆိုလဲခုနလားရှစ်လားဆိုလဲရှစ်လားကိုးလားဆိုလဲကိုးလားအကုန်လုံးဟာဇရတာပဲနောက်ဆုံးမှာမွေးလာတော့လဲဇရတာပဲအဲ့အဲ့ဒီရုပ်တွေကနောက်ဆုံးမှာအနိစ္စတာအကြောင်းတစ်စုံတစ်ခုကြောင့်တည်သွားပြီဆိုလို့ရှင်အဲ့ဒီရုပ်ရည်ဟာပြတ်သွားပြီအဲ့ဒါအနိစ္စတာဖြစ်သွားပြီเนาะဆိုလို့ရှင်ရုပ်ရည်ကိုယ်ခန္ဓာကိုယ်ရဲ့လက္ခဏာကိုကြည့်တဲ့အခါမှာဒီဥပါစီယအဆင့်ကိုလည်းတွေ့ရမယ်တန်တတိအဆင့်ကိုလည်းတွေ့ရမယ်ဇရတာအဆင့်ကိုလည်းတွေ့ရမယ်အနိစ္စတာကတော့ခုဟိုသူများရုပ်ဒီပျက်စီးတာပဲတွေ့ရတာပေါ့လေကိုယ်ရုပ်တွေကိုပျက်စီးတာတော့မတွေ့ရဘူးဒါပေမဲ့လို့ခုရုပ်တွေကိုပျက်စီးတာလည်းရှိနိုင်ပါသေးတယ်ဥပမာလက်သေးတွေပါရင်ညှက်ပြစ်တာပေါ့နောက်ဒီလက်ဘွားမှာလည်းပဲအည်ပြားလေးတွေကွာသွားတယ်ခြေဘွားမှာလည်းပဲအည်ပြားတွေကွာသွားတယ်ဆိုရင်အဲ့ဒါဘာဖြစ်တာလဲဆိုရင်အနိစ္စတာသဘင်တွေပါလေကျွတ်သွားတယ်ဆိုရင်လည်းဘယ်တဲ့မှာပါလဲဆိုရင်အနိစ္စတာနော်အာသဘင်ကဖြူသွားတယ်ဆိုရင်ဘယ်တဲ့မှာပါလဲဆိုရင်ဇရတာထဲမှာပါတယ်နော်ဒါတော့အခုလောလောဆယ်ကတော့ဥပါစီယအဆင့်လည်းမဟုတ်ဘူးတန်တတိအဆင့်လည်းမဟုတ်ဘူးဘယ်အဆင့်လဲဆိုလို့ရှိရင်ဇရတာနဲ့အနိစ္စတာအဆင့်တဲ့ဆိုတော့ဒီပရိစေရာယုတ်ကနေပြီးတော့လက္ခဏာယုတ်တိကိုအနိဗ္ဗာန်ယုတ်လို့ခေါ်တယ်တဲ့ဆိုတော့အနိဗ္ဗာန်ယုတ်ဆိုတာကဝိပဿနာရှုလို့မရဘူးเนาะဒါတွေကဝိပဿနာရှုလို့ယုတ်အဆင့်မဟုတ်ဘူးပေါ့လေเนาะယုတ်အဆင့်မဟုတ်တဲ့အတွက်ကြောင့်မလို့နာမခံယုတ်လောက်ပဲပြောနိုင်တယ်ယုတ်အဆင့်မဟုတ်ဘူးနော်ရုပ်အဆင့်မဟုတ်တဲ့အတွက်ကြောင့်မလို့ဝိပဿနာရှုလို့မရဘူးတဲ့အဲ့လိုပြောတယ်ဆိုတော့အဲ့ဒီမှာနောက်ဆုံးမှာရုပ်ပေါင်းစေတံအနိဗ္ဗန္တိပရိစေရာယုတ်ကတစ်ခုဝိညာဉ်ယုတ်ကနှစ်ခုဝိကာရယုတ်က၃ခုနောက်တကလက္ခဏာယုတ်က၄ခုပေါင်းလိုက်တဲ့အခါမှာ၁၀ခုယုတ်ပေါင်းစေတံအနိဗ္ဗန္တိဒီယုတ်ပေါင်းစေခုကိုအနိဗ္ဗန္နာယုတ်လို့ခေါ်တယ်နိဗ္ဗန်၁၈အပေါ်မှာနိဗ္ဗန္နာယုတ်၁၈ခုပြောပြီးသွားပြီဒီတော့အနိဗ္ဗန္နာယုတ်
ဆယ်ခုနဲ့နိဗ္ဗာန်ရုပ်28ခုပေါင်းလိုက်ပြီဆိုလို့ရှိရင်တဲ့ပေါင်း၃လက်က၈ခုဆုံးကဲယုံနာဆယ်ဒီအကျယ်ရူပခန္ဓာဒီဒါယုံနာ၈ခုမြန်မာလင်္ကာနဲ့ဒီယုံနာ၈ပါးတင်းကြိုလာဆရာတိုင်အဲ့ဒီမှာတွဲပြီးတော့ဖတ်ကြည့်ပေါ့လေနော်ဆိုတော့အဲ့ဒီလိုယုံနာ၈ခုကို ဒီလိုမျိုးကြာကြာနာနာကွဲကွဲပြားပြားတည်သွားပြီဆိုလို့ရှိရင်အဲ့ဒါဒီမာတတိပ္ပဏံတုတ်တံမှာပြောတယ်ဣတိရူပံဒါယုတ်လို့ပဲလို့တည်တယ်တဲ့ဒါတော့ယုတ်28ပါးကိုနော်ခန္ဓာဖွဲ့လိုက်တဲ့ခါကျတော့ရူပခန္ဓာလို့ခေါ်တယ်နော်အဲ့ဒီရူပခန္ဓာဆိုတာရူပဆိုတာကယုတ်ခန္ဓာဆိုတာကအစုယုတ်အစုဒါတော့ယုတ်28ခုကို ရူပခန္ဓာလို့ခေါ်ပါတယ်။အဲ့တော့အဲ့ဒီရူပခန္ဓာကြီးအပေါ်မှာဥပါဒံအနေနဲ့ဒါငါမျက်လုံးပဲဒါငါနာပဲဒါငါနှာခေါင်ပဲငါရှာပဲငါကိုယ်ပဲငါအတံပဲငါအဆင်းပဲအဲ့ဒီလိုဆွဲလန်းနေရဆိုလို့ရှိရင်အဲ့ဒါရူပပါဒနာခန္ဓာဥပါဒံနဲ့တွဲပြီးတော့ဖြစ်တဲ့ယုတ်ခန္ဓာလို့အဲ့ဒီလိုပြောတယ်။ ဒါကုခန္ဓာကူမှာဆွဲလန်းလို့ရှိရင်လေဥပါဒါနဲ့ဥပါဒါနဲ့တွဲတယ်ဥပါဒါနဲ့ရူပခန္ဓာနောက်တခါသူတစ်ပါးအပေါ်မှာအဲ့လိုပဲเนาะဒါကတော့ငါသာပဲငါသမီးပဲဒါဘသူပဲဝါပဲဆိုလို့ရှိရင်အဲ့ဒါသူတစ်ပါးအပေါ်မှာဆွဲလန်းတယ်ဥပါဒါနဲ့ခန္ဓာတဲ့ဆိုတော့အခုဣတိရူပံဒါကဒီလိုမျိုးရူပခန္ဓာကိုသိလိုက်ပြီ နောက်တခါဣတိရူပတာသမုဒ္ဒယောသမုဒ္ဒယောမာတိပ္ပဏံတုတ်တံမှာပြောတာနော်ဒီယုတ်တည်းရဲ့ဖြစ်ကြောင်းကိုလည်းပဲသိရမယ်တဲ့ယုတ်တည်းရဲ့ဖြစ်ကြောင်းကိုသိရမယ်ဆိုတာကအရင်တုန်းကလည်းပဲပြောပါတယ်နော်ဒီယုတ်တည်းရဲ့ဖြစ်ကြောင်းဆိုတာ ယုတ်တည်းရဲ့ဖြစ်ကြောင်းဆိုတာအဝိဇ္ဇာလို့အဝိဇ္ဇာလို့ရှိတယ်အဲ့ဒီအဝိဇ္ဇာရှိလို့ရှိရင်လည်းယုတ်ဖြစ်တယ်နောက်တော့ကတဏှာရှိတယ်ကံရှိတယ်အာဟာရရှိတယ်ဆိုလို့ရှိရင်လည်းပဲအဲ့ဒါဟိုယုတ်ဖြစ်တယ်လို့အဲ့ဒီလိုပြောခဲ့တယ်เนาะဆိုတော့ဟိုချမ်းမြေ့စရာတော်ကြီးဓမ္မကဗျာပရိသတ်ထဲမှာဆိုလို့ရှိရင်စာမျက်နှာ 69 ခုနဲ့မှာအဝိတ္တနာဥပါဒံကံအကြောင်းတလီနော်အဲ့ဒါကိုအဝိတ္တနာဥပါဒံကံမှာအကြောင်းတလီအဲ့ဒါဆိုတာကဒီယုတ်ဖြစ်ကြောင်းတရားကိုပြောတာပဲအဝိဇ္ဇာရှိတယ်တဏှာရှိတယ်ဥပါဒံရှိတယ်ကံရှိတယ်ဆိုလို့ရှိရင်ဒါယုတ်ဆိုတာဖြစ်ပေါ်တာပါပဲဆိုတော့ယုတ်ဘာလို့ဖြစ်လာသလဲတနည်းအားဖြင့်ပြောလို့ရှိရင် ဒီတိပ္ပံဒီဘာလို့ဖြစ်လာသလဲနောက်ခန္ဓာကိုယ်ကြီးဘာလို့ဖြစ်လာသလဲဆိုလို့ရှိရင်တချို့ဘာသာတရားတွေကတော့ဒါဗြဟ္မာကြီးဖြန်းစင်းတယ်ဖရာသခင်ဖြန်းစင်းတယ်ပေါ့လေနော်ဆိုတော့အဲ့ဒါသူတို့ကအဲ့ဒီလိုပြောမယ်နောက်တစ်ခါဒီဗုဒ္ဓဘာသာကတော့ဒီကဘာကြီးဘာလို့ဖြစ်လာသလဲနော်ဒီလူသားတွေတိရိစ္ဆာန်တွေဘာလို့ဖြစ်လာသလဲဆိုရင်နံပါတ်၁ကအဝိဇ္ဇာလို့ခေါ်တယ်မသိမှုရှိ
ဒီဟာရာကိုခရအစားအသောက်ကြီးရှိရင်ဒီလေးမျိုးရှိပြီဆိုလို့ရှိရင်ယုတ်တရားတွေဖြစ်လာနိုင်ပါတယ်เนาะဒါအဲကြောင့်မလို့ဒီဘုရားဗဒမှာဂဘာကြီးကိုဖျားသခင်ဒီဖန်ဆင်းတော်မူပြီးလို့ဘယ်တော့မှမပြောဘူးเนาะဒီဂဘာကြီးကိုအဝိဇ္ဇာတဏ္ဏကံဟာရကဖန်တီးတယ်လို့ပြောတာเนาะဆိုတော့ဒါကြောင့်မလို့တို့ချိုးကျမ်းစာတွေမှာပြောတယ်เนาะဟိုမြေရှုံကိုခုเนาะရှုံတုံးလေးကိုခုပြီးတော့လူအယုတ်ကလေးလ
Sadhu, sadhu, sadhu.